答えめぐらは、キルガパジャテセビゴンマガロ。テケルーレ、それポミニチバ。テケルーレ。シュワトヨアマ、テシャチョウジャレ、テンチャーピニャシニティアシリ。トワテンチャーピニャマ、トウルンロ、バリンカトン、テンチャーバダー、トウウコインタンゲンヤレ。テリマ、ヨアタジガ、トウエゴ、ラレインクルプヨレ。カミヤガダ、バリンヤ、タイベンカンロ、ピニラ。ခမရရဲ့တာဒါတော့ရွှေနဲ့ငွေမှာဘယ်ဟာကပို့အဖို့တန်မှန်းတော့မသိဘူးထူလိုက်အလိုက်တာလွန်ရောဗျာတဲ့နောက်ပိုင်းမှာလည်းနေ့စဉ်ရက်ဆက်အဲ့ဒီစကားကိုကျန်တဲ့ရွာလူကြီးတွေရှေ့မှာပြောပြီးစနောင်နေလို့ပိတ်ချပညာရှင်ဟာကြားတော့ရှက်လာတယ်ဒါကြောင့်ဆယ်တန်းကျောင်းသားဖြစ်တဲ့သူ့သားကိုမေးတယ်တာရွှေနဲ့ငွေဘယ်ဟာကပို့ပြီးအဖို့တန်တယ်လဲရွှေပါခေဒါဆိုရင်မင်းကဘာလို့ရွာလူကြီးကိုငွေကပိုအဖို့တန်လဲလို့ပြောရတာလဲအဖေကမင်းဟာရှင်နဲ့ငွေဘယ်ဟာပိုအဖို့တန်မှန်းတော့မသိဘူးလို့နေ့တိုင်းလာပြောနေတော့အဖေရှက်တာပေါ့။အော်ဒီလိုလား။ဒါရှင်းပြပါမယ်။ကျွန်တော်မနဲ့ကြောင်းသွားလို့တကြီးအိမ်ရှိဖြတ်တိုင်းတကြီးကကျွန်တော်ကိုအိမ်ခေါ်ပါလေ။ပြီးရင်သူကလက်ဖွာတစ်ဖက်ပေါ်မှာရွှေတင်းကားတစ်ပြားနဲ့နောက်လက်ဖွားတပေါ်မှာငွေကြင်းကားတပြားကိုတင်ထားပြီးပူတံဘူးကြီးရကိုယူလို့ပြောလို့ငွေကြင်းပြားငွေကြင်းကားပြားကိုယူပြီးတော့အိမ်ပေါ်ကနေဆင်းလာတယ်။တကြီးနဲ့ရလူကြီးတွေတဟားဟားနဲ့ရေမိုးကြံရင်းနေခဲ့ကြ။နေ့တိုင်းတကြီးဟာရွှေနဲ့ငွေတံဘူးကြီးရကိုရိတ်ခိုင်းပြီးရေစရာလုပ်နေကြ။တမင်းဟာရွှေကတံဘူးဘူးကြီးမှန်းသိရတာနဲ့နေ့တိုင်းဘာလို့ငွေကြင်းကားတွေကိုပဲရွေးချယ်ရတာလဲ။အဖေသားအခန်းထဲကိုခဏလိုက်ခဲ့ပါကြရပါရှိလို့အဖေကသားအခန်းထဲကိုလိုက်သွားပါလေသားကသူ့ကလေးအောက်ကတက်တာတလုံးကိုဆွဲထုတ်လိုက်ပြီးအဖုံးကိုဖွင့်ပြလိုက်တက်တာထဲမှာငွေဒင်းကအပြားတရာလောက်ရှိနေသားကသူ့အဖေကိုလှဲ့ချင်ရင်ခုလိုပြောလိုက်တယ်တကယ်လို့သားဟာရွှေဒင်းကပြားကိုရွေးချယ်လိုက်ရင်ပထမနေ့မှာပဲပွဲပြီးသွားမှာပေါ့တကြီးကရွှေဒင်းကပြားကိုနောက်ရက်ဘယ်ပေးမှာတော့မလဲတကယ်လူလဲတဲ့ဟာလူအလို့ဟန်ဆောင်တတ်ကြရဲ့သူတို့ကိုလူအလို့ထင်နေကြသူတွေကိုပိုလိန်လို့လွယ်ကူပါရဲ့အဲ့ဒါကြောင့်အယုံမလွယ်ပါနဲ့လို့ပြောချင်ပါတယ်